11/11မြန်မာနိုင်ငံရဲ့အကြီးမားဆုံးဆီယံပွဲတော်ကြီးကိုနိုဝင်ဘာ17ရက်နေ့ကနေစခုနှစ်ရက်နေ့အထိမြန်မာနိုင်ငံရဲ့နံပါတ်1 ထမဆောင်နေနဲ့မိတ်ဆက်ပေးချင်တာတော့ ကိုမိတ်ဆက်ပေးမှာတော့ Mistine Acne Clear Toner ပဲဖြစ်ပါတယ်။အက်နက်ကမျက်နှာပေါ်ကအစီပြန်ခြင်းကိုလျှော့ချပေးစေပါတယ်။တီထရီဝါယာဝက်ခြံနေဖြစ်ပေါ်စေတဲ့ဘက်တီးရီးယားကိုလျှော့ချပေးပါတယ်။စန်တလာအန်စီယန်တီကအစ်စထရန်နဲ့ဘယ်တာဂလူကန်တို့ကဝက်ခြံမှာကျန်ရင်းထားသောအရေးအကြောင်းတွေကိုလျှော့ချပေးပါတယ်။ ဝက်ခြံကင်းစင်ပြီးတော့တန်းစင်ကြည်လင်သောအသားရေရရှိစေရန်အတွက်အဓိကပစ္စည်း၅မျိုးပါဝင်တဲ့မျက်နှာသစ်ဆေးရမျက်နှာရဲ့အသားရေကိုကြည်လင်စေပါတယ်။အစီပြန်ခြင်းကိုလည်းလျှော့ချပေးပါတယ်။တီထရီဝါယာဝက်ခြံထွက်စေရဲ့ဘက်တီးရီးယားစုဆောင်ခြင်းကိုလျှော့ချပေးနိုင်ပါတယ်။စန်တလာအန်စီယန်တီကအစ်စထရန်နဲ့ဘယ်တာဂလူကန်တို့ကဝက်ခြံမှာကျန်ရင်းထားသောအရေးအကြောင်းများကိုလျှော့ချပေးပါတယ်။ဝိတ်ဟ
Mistine product ဒီကို 75% discount ပေးသွားမယ်အပြင် buy one get one sale ရှိရတဲ့အတွက်ကြောင့်မလို့ 11/11 မှာဝယ်ယူအားပေးကြဖို့တင်ခေါက်ပါရလိုက်ပါရှင် နမကြီးလဝိယန္တာ brand တစ်ခုဖြစ်တဲ့စိန်နှန်းတော်ကလည်းကိုးပါသနာအဖြစ်ပါဝင်ထားပါသေးရယ်စိန်နှန်းတော်ကတော့အားလုံးသိကြရတဲ့အတိုင်းနိုင်ငံတကာအဆင့်မီဆင်ရွှေရနာဆိုင်ပြီးပါ Belgian Captain Saint ဟောင်ကောင်မှာတင်သွင်းတဲ့ Invisible Satin လဝိယန္တာများကိုလည်း GIA HRD Certificate တွေနဲ့စိတ်ချစွာဝယ်ယူအားပေးနိုင်ပါရှင် design နေဆိုရင်လည်းခင်မီစံတက်လာပါပြီးရော unit ဖြစ်တဲ့အတွက်ကြောင့်မလို့ရွေးချယ်စရာများပြီးရော လှပတည်တတ်ပါတယ် ဈေးနှုန်းမှာဆိုရင်လည်းရန်သာချစ်သူများအတွက်တင်းတင်းညသပြီးရောပစ္စည်းမှန်ဈေးမှန်ဖြင့်ရောင်းချပေးနေပါရှင့် စိန်နှန်းတော်ရဲ့ပစ္စည်းတွေကို up to 10% short sale နဲ့ 11/11 မှာရောင်းချပေးသွားမှာဖြစ်ပါတယ် customer များအဆင်ပြေစေရန်အတွက် short app fiber facebook instagram မှာလည်းဝယ်ယူအားပေးနိုင်ပါရှင့် ဒီတဲ့ ဟိုက်ပါမတ်ကလူရန်စားမရွေးဝယ်ယူလို့ရတဲ့စူပါမတ်ကတ်ကြီးပါ offline မှာလည်းမကက short app မှာလည်းဝယ်ယူလို့ရရှိပါသေးတယ် Capital ဟိုက်ပါမတ်မှာဆိုရင်လူသုံးကုန်နဲ့ကျန်းမာရေးနဲ့အစားအသောက်ပစ္စည်းတွေ၊ပလှပဆိုင်ရာပစ္စည်းတွေနဲ့မိခင်နဲ့ကလေးပစ္စည်းတွေကိုစုံစုံလင်းဝယ်ယူလို့ရရှိနိုင်ပါရှင့်။အဲ့ဒါတွေအပြင်ပတ်ရှိရဲ့လူတွေအတွက်လည်း pet supply တွေကိုတနေရာထဲမှာပဲစုံစုံလင်းဝယ်ယူလို့ရရှိနိုင်ပါရှင့်။ Short app မှာ official store တစ်ခုဖြစ်ပြီးရောပစ္စည်းမျိုးစားပေါင်းစုံစုံစွာရောင်းချမိတဲ့ Capital မှာလည်းစားတောက်ကုန်လူသုံးကုန်ပစ္စည်းတွေကို 30% off ကျင်းဘိုင်1ဆက်1နဲ့ short sale များနဲ့ရောင်းချပေးသွားမှာဖြစ်ပါရှင့်။ ဒီလိုဒီလို short sale ရဲ့အပြင်မြန်မာငွေဆက်သက်ချက်ထဲနဲ့ပစ္စည်းအမျိုးအစားပေါင်းများစွာကိုရောင်းချပေးမယ့်အစီအစဉ်၊ အမောင်းများစွာသော short sale ကူပုံများကိုပေးသွားမယ့်အစီအစဉ် free shipping အစီအစဉ်များအပြင်ပျော်ရွှင်စရာဂိမ်းအစီအစဉ်များစွာဖြင့် 11/11 မြန်မာနိုင်ငံရဲ့အကြီးမားဆုံးဒေသပွဲတော်ကြီးကို number 1 e-commerce platform short app MM မှာနိုဝင်ဘာ 17ရက်နေ့နဲ့19ရက်နေ့အထိကျင်းပပြုလုပ်ပေးသွားမှာဖြစ်တာကြောင့် short app ကိုအခုပဲ download လုပ်ပြီးရောမလွတ်တမ်းပါဝင်စင်နေကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရှင်။တတ်တာ။